Hello အားလုံးပဲမင်္ဂလာပါရှင်အခုချော့ကမော်လမြိုင်မြို့ရဲ့တဖက်ကန်ဘလူးကျွန်းကိုရောက်နေဖြစ်ပါတယ်အခုဒီဘလူးကျွန်းမှာဆိုရင်ဒီကြောက်တမုံလို့တဲ့မူရွှန်းရွာဆိုတဲ့ရွာလေးကိုရောက်နေတာပါအခုဒီမှာမြင်နေရတဲ့ကြောက်တမုံရွာဆိုရင်ဒီကဘာမှာအကြီးဆုံးကြောက်တမုံလို့လည်းပြောလို့ရပြီးတော့ဒီရွာရဲ့ဝင်ဝင်ချင်း treatment ပေါ့နော်လာတဲ့ဧည့်သည်အကုန်လုံးကဒီကြောက်တမုံကြီးနဲ့မရိုင်းမဖြစ်တပုံလေးထိုက်ကြရပေါ့အဲ့တော့အခုကချော့ကရွာထဲကိုသွားပြီးတော့ကြောက်တမုံတွေဘယ်လိုလုပ်လဲတခြားရွာတွေမှာရောဘာလက်မှုပစ္စည်းတွေလုပ်လဲဆိုတာကိုလိုက်ပြီးအကြည့်ကြည့်မယ်နော်ဒီဘလူးကျွန်းနေရာမူတွန်းရွာမှာရှိရဲကြောက်တမုံတောင်ရောက်နေရဖြစ်ပါတယ်။ဒီကြောက်တမုံချောရိုတွေတုံးတဲ့ဒီကြောက်တမုံချက်တွေကိုဒီကြောက်တမုံတောင်ကနေပြီးတော့ထုတ်လုပ်တာဖြစ်ပါတယ西南也是有要来去吧诶ဒီရွာလေးကိုရွာလွတ်လို့ခေါ်ပါတယ်ဒီရွာလွတ်မှာဆိုရင်ချောတို့တွေကဒီစေးတံတွေတောင်မွေးတွေပြီးတော့ဒီသရေခွင်းတွေပြီးတော့ဒီကျောက်ခမောက်တွေပြီးတော့မွန်ရွာအိတ်ကွေးတွေဒီဟာတွေအကုန်လုံးဒီမဲ့ရွာလွတ်ဆိုပြီးတော့ဝင်လို့ရပါတယ်